Facebook digital marketing မှာအောင်မြင်တဲ့ Facebook ဒီဒီ digital marketing areas တွေဖြစ်ဖို့အတွက်အဲဒုတိယအနေနဲ့မဖြစ်မနေမှအကောင်ရေးရမှာတော့ digital funnel ကိုယူပြရမှာပေါ့နော် digital funnel ဆိုတာဘာတော့ပေါ့နော် digital funnel ဆိုတာကကျွန်တော်တို့ Facebook ရဲ့ဒီ marketing funnel objective တွေ objective တွေဒီလိုပုံစံလေးပေါ့နော်အော်ဒီမှာအဲဒီမှာတော်တို့ဒီမှာ marketing funnel အမှန်အကန်အောင်ရွေးပေးရမယ်။ကိုယ်ကကိုယ့်ရဲ့ objective ရည်ရွယ်ချက်ကိုကိုယ့်ရဲ့ဒီ product ကိုကြီးညာခြင်းနဲ့ဒီ product ကိုရောင်းချင်တာလား။ရောင်းချင်တယ်ဆိုရင်တစ်မျိုးနော်။ရောင်းချင်တယ်ဆိုတော့တကယ်အဝယ်ဖြစ်သွားအောင်လုပ်ရမယ်နီလန်တစ်မျိုး။မဟုတ်ဘူးဒီ product လေးထွက်တာကိုလူတွေများများကြီးသိစေချင်တာအများကြီးသိနိုင်အောင်သိစေချင်တာအဲ့လိုလား။အမဘူးဒီ Facebook ဒီ post လေးကိုတင်တယ်เนาะဒီ post လေးကို like share comment engagement တွေအများကြီးရတယ်အဲ့လိုပုံစံမျိုးလားဟုတ်ရေနော်အဲ့တော့ရည်ရွယ်ချက်အဲ့ဒါတို့ဒီမှာ campaign ရဲ့ objective ပေါ့เนาะ Facebook ဒီ areas campaign ရဲ့ objective ကိုမှန်ကန်ကိုရေးပြဒီ objective ကမှမှန်ကန်ကိုရေးနိုင်ဘူးဆိုရင်ခုနကတော့ number 1နေနေတော့ target ကိုယ့်ရဲ့ product ကိုထိထိရောက်ရောက်ဖြစ်ဖို့အတွက် target audience မှန်ကန်ကိုရေးပြရမယ်ဘယ်ဘူးမဆိုဘယ်ဘူးကိုဆိုလာပြီးတော့ဟို session နဲ့65ကြာမြန်မာနိုင်ငံဆိုတော့မရတော့ဟုတ်ကဲ့เนาะတကယ်ကိုတို့ရဲ့အဲ့ဒီစိတ်ဝင်စားတဲ့ interest တွေနော်ဒီရဲ့ကိုတာဂက်ထားတဲ့ behavior တွေနော်တို့ရဲ့ demographic တွေပေါ့နော် demographic တွေနော်မှန်ကန်အောင်ယူပြရမယ်နောက် gender တွေမှန်ကန်အောင်ယူပြရမယ်ဟုတ်ကဲ့လို့ပဲကျွန်တော်တို့ကအဲ့ဒါတွေမှန်ကန်အောင်ယူပြရတဲ့ဒီ marketing funnel လို့မှန်ကန်အောင်ယူပြရမယ် Facebook မှာအဓိက marketing funnel ရဲ့ channel 3ခုရှိတယ်အဲ့ဒါက awareness channel ရဲ့ consideration channel ရဲ့ compassion channel ရဲ့အဲ့ဒီ channel 3ခုကမတူ awareness ဆိုတာကတော့လူသိများအောင်လုပ်တာအများကြီးသိအောင်လုပ်တာဘာလဲဆိုတော့တူပြီးမှကြောင်ညာတယ်လို့ဘုံယူတူပြီးမှကြောင်ညာလိုက်တယ်။ဟာလူအများကြီးသိသွားတယ်။အဲ့ဒီသိတယ်ဆိုတော့ကဝင်နေတော့ဝင်ရင်ဝင်ပြောလိမ့်မယ်ပေါ့နော်။ဘာလို့လဲ product ဟာ company name လေးသိသွားတယ်။အဲ့တော့ကိုကအဲဒီကိုရဲ့ brand ကိုထိချင်တယ်အောင်မြင်အောင်မြင်ပြီးစားဒါမှမဟုတ်ခုမှလုပ်မယ်။လုပ်ငန်းအော်ဖြစ်ချင်တယ်ဆိုရင်လည်းကျွန်တော်တို့က brand awareness network ကိုသွားမယ်ပေါ့နော်။အဲ့ဒါဆိုရင်ကြောင်ညာမယ်ကျွန်တော်တို့ကအဲလူတီများအောင်ကိုရဲ့ brand ကိုလူတီများအောင် brand awareness ကိုသွားမယ်။နောက်ပြီးတော့ reach လူများအားသိရအောင် reachobjective ကိုသွားမယ်အဲ့တော့ awareness level မှာဆိုရင်လူအများကြီးဒီပေါ့ maximum ပြီးပဲအဲရောင်းနိုင်တဲ့လောက်ရောင်းဖို့သိနိုင်တဲ့လောက်သိဖို့ဆိုရင်တော့ brand awareness reach ကိုသွားမယ်ဟုတ်ရဲ့နော်နောက်တစ်ခါ consideration consideration ကြတော့သူက engagement factor ကိုသွားတယ် like share comment မှာ traffic ဆိုရင်ကိုယ့်ရဲ့ website တစ်ခုရှိမယ် online shopping website တစ်ခုရှိမယ်အဲဒါမှမဟုတ်ကိုယ့်ရဲ့ website တစ်ခုအဲ့ website ကို user တွေအသုံးပြုတဲ့သူတွေများလာနေကြတယ်အဲ့ဒါ traffic line ကိုရေးမယ်ကိုတင်တဲ့ post ကို like share comment တွေအများကြီးရကျင်တယ်လို့ engagement ကိုရေးမယ်။အကိုက app developer ဒါပေမဲ့ app ရောင်းတယ်။ကို app ကိုလူတွေကိုအများကြီး download ဆက်ပြီး install လုပ်ရှင်တယ် app install သွားမယ်။ video တင်တယ် video view တွေကိုအများကြီးရကျင်တယ် video view နဲ့သွားမယ်။ user တွေကြီးအားနေနာမည်ဖုန်းနံပါတ်နဲ့ရေးလိုက်စာနောက်တစ်ခုကကို mail ချင်တဲ့အကြောင်းအရာလေးစာပေးကောက်ရှင် data ပုံစံလေးဆိုတော့ lead generation ဘက်ကိုသွားမယ်။ဟိုလူတွေကိုကျွန်တော်တို့ကဒီ messenger နေပြီးတော့ကိုယ့်ရဲ့ page နဲ့ interactive ဖြစ်ချင်တဲ့ message ကိုသွားမယ်ပေါ့နော်။အဲ့တော့ဒီမှာဒီ conversion ကတကယ်ကိုရောင်းဝယ်ရတဲ့ဟာမျိုးဥပမာကော online shopping website တခုရှိတယ် Facebook business နဲ့ချိန်လိုက်မယ် conversion ဖြစ်သွားမယ်အဲ့ဒါဆို Facebook မှာဒီ product တခုတွေ့ရဲ့ channel ရိုက်တယ်ဟုတ်ဆို website ကိုရောက်သွားမယ် website ဘက်မှာဆိုတော့ add to cart ဈေးဝယ်ရဲ့ channel တစ်လျှောက်ရတယ်အဲနောက်ပြီးတော့ဒီ add to wish ဝယ်မစင်းနဲ့တစ်လျှောက်ရတယ်နောက် check out ငွေတွေချိန်လို့ရတယ် purchase လုပ်လို့ရတယ်နောက် catalog save ကိုယ့်ရဲ့ website မှာရှိတယ်ဒီ store တွေက catalog တွေကိုဒီမှာ live တိုက်ကြီးညာလို့ရတယ်နောက်တစ်ခုက store trafficတို့ traffic ဆိုတော့ဟိုကတော့ရဲ့ဆိုင်ရန်ရန်ကုန်မှာရှိရယ်ရန်ကုန်နော်ဒါလန်ဘာညာမှာရှိရယ်ပေါ့နော်အဲ့ဒီတွေမှာတော့တို့ကတစ်ခါတည်းကိုယ့်ရဲ့ store လိမ့်စာကိုထည့်ပြီးတော့ user တွေကိုဝယ်တဲ့သူတွေကိုကိုယ့်စီမှာလာပြီးတော့လူကြိုင်လာဝယ်အောင်လုပ်တဲ့ဟာမျိုးပေါ့နော်အဲ့ store traffic ကိုသုံးမယ်ဆိုတော့ကိုယ့်ရဲ့ဒီ business page မှာ location မှာငံတော့ဒီဟို review ဖြစ်နေဟိုမှာငံထည့်ထားပါပေါ့နော်အဲ့ဒီ marketing funnel ကိုတို့ကအမှန်ကန်အောင်ရွေးထားရမယ်โอเคเนาะအဲ့တော့ဒါ marketing funnel မှာကြောင်ရေးမယ်အဲ့တော့ဒါ Facebook မှာကြီးညာနေကို Google မှာကြီးညာခုနGoogle မှာဆက်ဒီလို EDS လေးတွေပေါ့နော် Google မှာ Google ရဲ့ search bar မှာရှာတယ်ထိပ်ဆုံး EDS သူ့ကိုပတ်စံပေးထားတဲ့ဟာတွေဆိုရင်ဒီမှာကြောင်ညာပေးရပေါ့နော်ဒါ Facebook မှာတော့သူကဒီ sponsor ပုံစံမျိုးတွေပေါ့နော် sponsor ပုံစံမျိုးတွေဒီမှာကြောင်ညာကြရတယ်အဲ့တော့ကြောင်ညာတဲ့ကာမှာတို့ကဒီ marketing funnel မှာ Facebook ရဲ့ marketing funnel ပြောင်းကန်လုပ်လို့ရတာခုနပြောခဲ့ပြီလားပေါ့နော် traffic ဆိုရင်ဒါ website ကို register ရတဲ့ email တွေပေါ်မှာအခြေခံမယ် email marketing ပေါ့နော် email marketing နဲ့ဆေးလုပ်မယ်အဲ lead form တွေရတယ်ကျွန်တော်တို့ CD user တွေဇာတ်တွေအဲနာမည်ဖုန်းနံပါတ်နဲ့ရေးလိမ့်စာတွေတောင်းပြီးတော့ဖုန်းဟိုဖြစ်လို့ရမယ်နောက် save over phone ပေါ်နေကျွန်တော်တို့က
ဒီဈေးရောင်းလို့ရတယ်ဘောနော်သူရဲ့ content တွေရတယ်နောက် video view verification audience တွေရတဲ့စင် app install တွေပါလေလုပ်လို့ရတယ် okay နော်အဲ့ဒါကျွန်တော်တို့ကဒုတိယအနေနဲ့ Facebook ရဲ့ digital marketing မှာအောင်မျိုးဆိုရင် Facebook ရဲ့ marketing plan တွေဥပမာကအောင်ရွေးပြရမယ် marketing plan တွေ Facebook မှာ line 3 line ရှိမယ် awareness line ရှိမယ် consideration ရှိမယ်အဲ့တော့ compassion ရှင်ပါတော့အဲ့ဒီ line တို့ line ကသူ့ရဲ့တိကျောက်ပုံကမတူပါဘူးအလိုလိုပုံကလည်းမတူပါဘူးအဲ့တော့ကိုကကိုရဲ့ Facebook page မှာကိုကလူအများကြီးကိုရောက်စေချင်တာရောက်စေချင်တဲ့သိစေချင်တဲ့ awareness ပေးအောင်မစင် awareness က brand awareness ရှိမယ် reach ရှိမယ်အဲ့ဒါလေးကိုကျွန်တော်တို့ရွေးလို့ရမယ်အဲ့တော့ကျွန်တော်တို့ဒီပြီးနောက်တစ်ဆင့်မှာပြောမယ် edit type တွေရှိသေးတယ် Facebook မှာဘယ်လိုပုံစံလေးကြောင်းညာပါတော့ဟိုကဓာတ်ပုံ single ဓာတ်ပုံပဲလားဒါ single video ပဲလားဒါမှမဟုတ် slide show တွေလားအဲဒါမှမဟုတ် cursor လေးလားအဲ့လိုမျိုးslide လောက်လိုက်ပို့လိုက်ရတဲ့ဟာမျိုးနောက်ပြီးတော့ဒီ instant experience canvas လို့အားမျိုးလားအဲ့လိုမျိုးတွေကလည်းသူကဒီ objective ပုံမှာမူတည်တယ် objective ပြောင်းသွားတယ် editor ရွေးချယ်ခွင့်ကလည်းပြောင်းသွားပြီဟိုဘက်မှာဆိုရင်ဥမာကိုကဟိုဖုန်းနဲ့ခေါ်ပြီးတော့ဇေယောင်းကျင်တယ်အဲ call now လို့ပါတယ် button လေးလှုပ်ချင်တယ်အဲ့ဒါကိုသွားပြီးတော့အဲ့လိုလှုပ်ချင်တယ်ရွေးသွားပြီးတော့ဟိုမှာသွားပြီးတော့ re ဒီ awareness မှာဒီ brand awareness တို့ reach တို့သွားသုံးလို့မရတော့အဲ့ဒါကျွန်တော် consideration တွေက engagement တွေကိုအဲ့ I vote ကိုတော့ယူရလိမ့်မယ်။ဟုတ်နော်။အဲ့တော့လုံးပုံလုံးကြီးကမတူဘူး။ဒီအဲ့တော့ဒီ Facebook ရဲ့ fan တွေကိုမှန်ကန်အောင်ယူတာတို့ဒုတိယအရေးကြီးဆုံးအချက်တစ်ခုဖြစ်တယ်။ Okay နော်။